အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်က YBS app DD Byte ထဲမှာရှိတဲ့ feature တစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့ဒီ feature ကဘာလဲဆိုတော့ကျွန်တော်တို့မှတ်တိုင်ရောက်ခံနေတာကိုအတည်ပြုတဲ့ feature လေးပဲဖြစ်ပါတယ်မှတ်တိုင်ရောက်ခံနေတဲ့အခါမှာကျွန်တော်တို့ DD Byte ကအတန်နဲ့လည်းအတည်ပြုတယ်အဲ့ဒါအပြင်ကိုနောက်ထပ်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ပထမဆုံးစထွက်မှတ်တိုင်ရွေးလို့ရတယ်ရောက်ရှိမှတ်တိုင်ရွေးလို့ရတယ်ပေါ့နော်အဲဒီမှာကျွန်တော်တို့က use တပါချဆိုပြီးတော့သုံးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ ਨੇ အနည်းဆုံးနေရာကိုစထွက်မှတ်တိုင်ဖြစ်နေအလိုလျောက်ရွေးချယ်လိုက်လို့ရတယ်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာdestination ဒါလေးကိုနှိပ်လိုက်လို့ရတယ်ပေါ့နော်နှိပ်ပြီးတော့ကြတော့ကျွန်တော်တို့ကဒီမှာအစိမ်းရောင်လေးကိုနှိပ်မယ်ပြီးတော့ကြတော့မှဒီစာသားလေးကိုဆက်နှိပ်ပြီးတော့ဟုတ်ပါတယ်ကိုရွေးပြီးတော့ဆက်ရွေးလိုက်လို့ရတယ်ခင်ဗျအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကပြန်ထွက်မယ်ပြန်ထွက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကရောက်ရှိမှတ်တိုင်ကိုရွေးမယ်ပေါ့နော်ရောက်ရှိမှတ်တိုင်မှာကျွန်တော်တို့ကိုသွားခြင်းတဲ့မှတ်တိုင်တစ်ခုကိုရွေးလိုက်မယ်မြေပုံပေါ်မှာထောက်ပြီးရွေးလို့ရတယ်နာမည်နဲ့ရှာပြီးရွေးလို့လည်းရတယ်ပေါ့နော်အဲ့မှာကျွန်တော်တို့ကရွေးလိုက်မယ်ရွေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအင်းစိန်ဈေးကနေပြီးတော့မိခွက်ဈေးကိုသွားမယ်လမ်းကြောင်းရှာကြည့်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်အောက်မှာ UI လေးတစ်ခုပေါ်လာတယ်အဲ့ဒါဘာလဲဆိုလို့ရှိရင်မိခွက်ဈေးကိုသွားဖို့အတွက်ကိုဒီမှတ်တိုင်ရောက်ခံနေရင်အတိပေးချက်တင်ဖွင့်မလားဆိုတာလေးကိုမေးရတယ်ပေါ့နော်ကျွန်တော်တို့ကဖွင့်မယ်လို့ရွေးလိုက်တယ်အဲ့လိုဖွင့်မယ်လို့ရွေးလိုက်တယ်ဆိုတဲ့အခါမှာကျွန်တော်တို့က permission အတစ်တစ်ခုပေးရတယ်ပေါ့နော်အဲဒီ permission လေးကိုကျွန်တော်တို့ကဒီမှာပေးလိုက်မယ်ဟုတ်ပြီအားပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပြန်ထွက်လာမယ်ပြန်ပြီးတော့ဖွင့်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ dialog box လေးနဲ့ကြောင်ပုံလေးနဲ့ပေါ်လာမှာဖြစ်ပါတယ်သူတို့ကဘာကိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့များသောအားဖြင့်ပေါ့နော်ကျွန်တော်တို့ line ကစီးနေရင်လည်းဖုန်းသုံးတဲ့အခါမျိုးမှာဒီ device application တွေကိုပြန်ဝင်ရတယ်ဒါမှမဟုတ်လို့ရှိရင်လည်း Google Map ထဲကိုပြန်ဝင်ရတယ်ဘယ်နှရောက်နေပြီလဲပြန်ကြည့်နေရတယ်ပေါ့နော်တချို့ကြတော့လည်းဒီ split view ပါတဲ့သူတွေက split view နဲ့သုံးတယ်ပုံစံမျိုးစုံနေနဲ့သုံးကြရတယ်ပေါ့နော်အကယ် split view မပါဘူးဆိုလို့ရှိရင်လည်း split view မပါတဲ့သူတွေအတွက်လည်းအဆင်ပြေအောင်ကျွန်တော်တို့ကဒါလုပ်ပေးထားတာဖြစ်ပါတယ်အဲ့ဒါကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီမှာတခြား app တွေအကုန်လုံးစိတ်ကြိုက်ကျွန်တော်တို့ကသုံးလို့ရနေပြီပေါ့နော်ဒီအပေါ်ကနေပြီးတော့ overlay အနေနဲ့သူ့အနေနဲ့သူပေါ်နေမှာပဲဖြစ်ပါတယ်ကျွန်တော်တို့ကဒီမှာအောက်ကနေပြီးတော့ပေါ့နော် Facebook ပဲသုံး YouTube ပဲကြည့် TikTok ပဲကြည့်ကြိုက်တာလုပ်နေလို့ရတယ်ပေါ့နော်ကျွန်တော်တို့ကသွားကျင်တဲ့နေရာနဲ့နီးသွားပြီဆိုလို့ရှိရင်ဒီမှာကြောင်ပုံလေးကတဖြည်းဖြည်းချင်းနဲ့လွယ်နေတဲ့ပုံလေးပြောင်းသွားမယ်မှတ်တိုင်ကိုရောက်ပြီဆိုလို့ရှိရင်ကြောင်လေးကပျော်သွားမယ်ပေါ့နော်အဲ့လိုလေးတဖြည်းဖြည်းချင်းနဲ့ရွေ့သွားမယ်စောစောဆိုလို့ရှိရင်လည်း4ကီလိုမီတာအကွာဝေးကနေပြီးတော့အခုကျွန်တော်တို့ကမီးခွက်စီကိုရောက်ဖို့အတွက်3.9ကီလိုမီတာအကွာဝေးကိုရောက်နေပြီပေါ့နော်အဲ့လိုမျိုးကြည့်သွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာကိုလုပ်ချင်တာလုပ်နေလို့ရတယ်ဥမာရုံးကိစ္စတွေရုံး email တွေပြန်နေလို့ရတယ်တခြားအကုန်လုံးလုပ်နေလို့ရတယ်ပေါ့နော်ကျွန်တော်တို့က internet ဖွင့်ထားမယ် GPS ဖွင့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့သွားချင်တဲ့ destination ဖြစ်တဲ့မီးခွက်ဈေးကိုရောက်မရောက်ကိုကျွန်တော်တို့ကဒါကီလိုမီတာလေးနဲ့လမ်းကြည့်နေလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာနှစ်ခုပေါ့နော်အပေါ်မှာလည်းပိတ်လို့ရတယ်အောက်မှာလည်းပိတ်လို့ရတယ်ပေါ့နော်နှစ်ခုလုံးကိုစိတ်ကြိုက်တာနဲ့ပိတ်ထားလို့ရတယ်အပေါ်ကဟာလေးကိုပိတ်ပြီးတော့ကြောင်ပုံလေးပဲကြည့်ချင်တယ်ဆိုလို့ရှိရင်လည်းရတယ်အကင်းကြောင်ပုံလေးကိုပိတ်ထားပြီးတော့အပေါ်က dialog လေးပဲကြည့်ချင်တယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်dialog လေးကြည့်ရင်တော့ကျွန်တော်တို့ပို့ပြီးတော့နားလည်တယ်လက်ရှိကားကဘယ်မှာရောက်နေပြီလဲဆိုလို့ရှိရင်အခုပေါတော့မှတ်တိုင်ကိုရောက်နေပြီကိုသွားချင်တဲ့မှတ်တိုင်ကဘယ်ကိုသွားမှလဲဆိုလို့ရှိရင်မီးခွက်ဈေးပေါတော့ကနေမီးခွက်ဈေးကိုဘလောက်အကွာဝေးလိုသေးလဲဆိုရင်3.1ကီလိုမီတာအကွာဝေးလိုသေးရဲ့လို့ဒါယူဆလို့ရတယ်3.1ကီလိုမီတာအကွာဝေးကွာလိုသေးရပေါ့နော်ဘယ်အချိန်မှာကျွန်တော်တို့ဆင်းဖို့အတွက်ကိုပြင်ဆင်သင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကားပိတ်တာတွေမပိတ်တာတွေပုံမှန်မူတည်ပြီးတော့ကျွန်တော်တို့ဒါ1ကီလိုမီတာအောက်ကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဆင်းဖို့အတွက်ပြင်ဆင်သင့်တယ်ပေါ့နော်လူချက်နေရဆိုလို့ရှိရင်တော့1ကီလိုမီတာအောက်ပေါ့လူသားရှင်းနေရဆိုရင်တော့ရတယ်ကီလိုမီတာ900 မီတာ900အကွာဝေးလောက်ဆိုလို့ရှိရင်ဒါဆင်းလို့ရတယ်ပေါ့နော်ဒါလူချက်နေရပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီတမတ်တိုင်အကွာဝေးရများသောအားဖြင့်မီတာ300 400အကွာဝေးလောက်တမတ်တိုင်တစ်ခုနဲ့တစ်ခုကြားအကွာဝေးရပါတော့မီတာ300နဲ့400ကြားအကွာဝေးလေးရှိရခင်ဗျဟုတ်ပြီးတော့ကျတော့ကျွန်တော်တို့ကဒီမှာအဓိကနောက်ပြီးတော့ကြောင်ပုံလေးပဲပေါ့နော်ဘောကလေးကိုကျွန်တော်ပိတ်လိုက်မယ်ကြောင်ပုံလေးပဲကြည့်မယ်ပေါ့နော်ကြောင်ပုံလေးပဲကြည့်မယ်ဆိုလို့ရှိရင်လည်းကြောင်လေးကအခုမှဆိုလို့ရှိရင်သူ8ချန်နေတန်းနေပြင်းနေပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကဒါအမှတ်တိုင်နဲ့လိုသေးတယ်အေးစိနေလို့ရနေသေးတယ်ဆိုတော့သဘောပဲဖြစ်ပါတယ်အကယ်၍ကြောင်လေးကလွယ်နေပြီကြောင်ပုံလေးမှာလွယ်လေးပါနေပြီဆိုလို့ရှိရင်တော့ဒါဆင်းဖို့အတွက်ဘဲတီးထားတာမျိုးလူကျက်နေဆိုလို့ရှိရင်လည်းဒါထွက်ပေါက်နာကိုတိုးထွက်ထားတာမျိုးလာစပြီးတော့လုံးတင်နေပြီပေါ့နော်ဘာလို့လဲဆိုတော့မှတ်တမ်းရောက်ဖို့နီးကပ်နေပြီဆိုတဲ့သဘောမျိုးအချက်ကြောင်ပုံလေးကနေတစ်စင်အချက်ပြမှာပဲဖြစ်ပါတယ်ခင်ဗျ
ဟုတ်ကဲ့ပါဒီနေ့ကျွန်တော်တို့ feature အသစ်ကတော့ဒါလေးပဲဖြစ်ပါတယ်ခင်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတချို့ user တွေအားလုံးကိုအဆင်ပြေစေချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တချို့ကဒီ Google Map ထဲကိုဝင်လိုက် hotel ထဲကိုဝင်လိုက်ဒီထဲကိုဝင်လိုက်နဲ့မှတ်တိုင်ရောက်မရောက်ကိုတခြားကြည့်နေရတာမျိုးမဖြစ်ရအောင်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က dialogue ကနေပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းကြောင်မုံလေးကနေပဲဆင်ဖြစ်ဖြစ်ဒါမှတ်တိုင်ရောက်ဖို့လိုသေးလားမလိုသေးဘူးလားဆိုတော့ AC ကြည့်လို့ရတယ်ပြီးသွားပြီဆိုလို့ရှိရင်လည်းကျွန်တော်တို့ကရုံး email တွေပြန်လာပဲဖြစ်ဖြစ် TikTok ကြည့်တာ YouTube ကြည့်တာအပါဝင် Facebook သုံးတာဆိုစိတ်ချလက်ချအေးအေးဆေးဆေးနဲ့မှတ်တိုင်ကိုကြော်သွားမှာစိုးရင်ရတော့ပဲနဲ့စိတ်ချလက်ချဖုန်းသုံးလို့ရမှာပဲဖြစ်ပါတယ်အဆုံးထိနားထောင်ပြီးလို့ကျေးဇူးများကြီးတင်ပါတယ်ခင်ဗျ